alo minglaba general share descriptor နဲ့ separator နဲ့တုံးပြီးတော့ကျွန်တော် print ထုတ်တာတည်ပြီးရင်တော့မှကျွန်တော်တို့ sequence escape ဆိုတာလေဘာလေးလဲဆိုတော့သိစေချင်ပါတယ် sequence escape ဆိုတာကျွန်တော်တို့က new line ဆင်းတာတို့ကျွန်တော်တို့ tab တစ်ချက်ခုန်တာတို့เนาะဒါမျိုးကို sequence escape လို့ခေါ်ပါတယ်အဲ့တော့ကျွန်တော် print ထုတ်ပြမယ် new line တွေ tab တစ်ချက်တွေကျွန်တော်ရင်မပြောခင်ဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့တည်တင်တာပေါ့เนาะကျွန်တော်တို့အနေနဲ့တည်တင်တယ်ဆိုတော့ TV ဒါလည်းဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဥပမာ students books ပေါ့နော် student တယောက်လို့ကျွန်တော်ယူညွှန်းပါတယ်နော် a student books ကျောင်းသားတယောက်ရဲ့စာအုပ်လို့ကျွန်တော်ရေးလိုက်တယ် students book books ပြီးကျွန်တော်ဘာသုံးလဲဆိုတော့ books ကိုကျွန်တော်ဘာ books လဲပေါ့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ဘာ books လဲဆိုတော့ဥပမာ maths ပေါ့နော်maths ဆိုကျွန်တော်ရေးလိုက်တယ်အဲ့တော့ကျွန်တော်ဒီမှာ a student apostrophe ဆိုတဲ့ဟာကိုကျွန်တော် apostrophe နဲ့ရိုက်တယ် books maths ဆိုတဲ့ဟာကိုကျွန်တော်ကုတ်လုပ်လိုက်တယ်เนาะမျက်တောင်ဖွင့်ပိတ်လုပ်တာလဲ apostrophe နှစ်ခုနဲ့လုပ်တယ်အဲ့တော့ကျွန်တော်တို့က print ထုတ်ရင်ကျွန်တော်တို့က variable ရိုးရိုးမထုတ်ဘဲနဲ့ this variable ကဘာညာတရကဖြစ်ကြောင်းဆိုပြီး string နဲ့ရေးတယ်အဲ့တော့အဲ့လို string နဲ့ရေးရင်ကျွန်တော်တို့က single သို့မဟုတ် double ကုတ်နဲ့ရေးရမယ်လို့ပြောထားတယ်အဲ့တော့ကျွန်တော်တို့ကတကယ်လို့ဒါ single ကုတ်နဲ့ရေးခဲ့မယ်ပေါ့နော် single ကုတ်နဲ့ရေးခဲ့မယ်ဆိုရင်เนาะ single ကုတ်နဲ့တကယ်လို့ဒါရေးခဲ့မယ်ဆိုရင်ဒီလိုခြေနေရမှာအဲ့ချိန်မှာကျွန်တော်တို့က whose books လို့ကျွန်တော်ကရေးလိုက်မယ်ပေါ့နော်ဘသူရဲ့စာအုပ်လေးလို့ရေးလိုက်တဲ့အချိန်မှာကျွန်တော်ရေးချင်တာတော့ apostrophe နည်းနဲ့ရေးချင်တာဒါပေမဲ့ तू ကတိလိုက်တာဘာတိလဲဆိုတော့ string ကိစ္စပြီးသွားပြီတဲ့ string မျက်တောင်ဖွင့်ပြီးရင်ဒီမှာအပိတ်ရသွားတယ်တကယ်တမ်းကျွန်တော်ကဗာလဲ apostrophe သုံးချင်တာအဲ့လိုကိစ္စလေးတွေsingle ကုတ်ကိုပဲကျွန်တော်သုံးရင်တယ်အဲ့လိုကိစ္စလေးဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကဟုတ်ပြီ apostrophe ကိုရိုးရိုးသုံးလို့ရပါတယ်မပူပါနဲ့ဆိုရင်ကျွန်တော် bus page လေးကိုခံပြီးတော့သုံးလိုက်တယ်အဲ့တော့ bus page လေးခံပြီးသုံးလိုက်ရင်ဘာရမလဲဆိုတော့ကျွန်တော်တို့ apostrophe ဆိုတာတည်သွားတယ် who apostrophe s ဖြစ်သွားတယ်ဒီကြမှာဒီ single ကုတ်ကိုဖတ်တယ်တကယ်လို့ဒါကျွန်တော်တို့က bus page မခံခဲ့ဘူးဆိုရင်သူကဒီဘက်ကတခုလိုသေးတယ်ပေါ့နော်ဒီလိုဖြစ်တယ်လို့သူထင်တာဒါမျိုးဖြစ်စေချင်တာတကယ်ဒါ string နှစ်ခုကိုဒီလိုရေးတယ်ပေါ့နော်အဲ့လိုဖြစ်စေတယ်နော်တကယ်တော့ကျွန်တော်တို့ရေးချင်တာ whose book ကိုရေးချင်တာအဲ့ဒါဆိုကျွန်တော် bus page နဲ့ရေးရပါတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ရဲ့ sequence escape တွေကကျွန်တော်တို့ apostrophe သုံးခြင်းပေါ့နော် apostrophe ပေါ့နော်spelling မှာနေတယ်တွေ့ apostrophe ဟုတ်တယ် strophe ဟုတ်ပြီเนาะကျွန်တော် apostrophe သုံးပြတာပေါ့เนาะဟုတ်ပြီကျွန်တော်တို့အားဆိုရင်နောက်တစ် print ကျွန်တော်ဘာထုတ်ပြမလဲဆိုတော့ဥမာဟုတ်ပြီ backslash လေးနဲ့ထုတ်တာအဆင်ပြေတယ်ကျွန်တော်ဒီကတော့ double quote သုံးလိုက်တယ် this is using ကျွန်တော် backslash အဲ့မှာအဲ့ဒါပြပြီ backslash သုံးနေတာ backslash သုံးလို့မရဘူးကျွန်တော်တို့ backslash ဆိုတာကိုသုံးဖို့တော့ backslash ကြီးညာပေးရတယ်အဲ့ဒီသဘောလေးပေါ့နော်ဆိုတော့ backslash လေးသုံးရင်ဒါကျွန်တော် backslash နှစ်ခါရရမယ်ပေါ့နော်ဆိုတော့ back backslash passage ပေါ့နော် backslash နှစ်ခါတော့ရတယ်ဆို print ဟုတ်ပြီအဲ့တော့ကျွန်တော်ကthis is sorry ကျွန်တော် this is using ကျွန်တော် double quote ပေါ့နော် using ကျွန်တော် double quote ဒါပါလဲဆိုကျွန်တော် double quote ကိုသုံးနေတာပုံမှန်ကျွန်တော်ဒီရမပိုင်သူကဒီမှာတစ်ခုလိုသေးရဆိုတော့ပုံစံ missing ပေါ့နော်တစ်ခုလိုသေးရလို့ပြောတယ်ကျွန်တော်မဟုတ်ဘူးဒီထိကကျွန်တော်က string string နဲ့မှာ double quote ပါခြင်းတယ်လို့ပြောနေတာဆိုတော့ဒါကတော့ double quote ပေါ့နော်အဲ့တော့ double quote ပါအဲ့လိုပဲကျွန်တော်တို့နောက်တစ်ခု print လုပ်ပါတော့เนาะဟုတ်ပြီဆရာရဲ့ကျွန်တော်တို့ကဒီလိုကြီးပဲသုံးပါလားတခြား
လွယ်ရမရှိဘူးလားရှိပါတယ်ကျွန်တော် raw string သုံးမယ်ပေါ့နော် raw string ကိုကျွန်တော်ဘယ်လိုသုံးမလဲဆို raw string ကိုကျွန်တော် single quote နဲ့ရေးမယ် this is using ကျွန်တော် double quote သုံးမယ်အဲ့တော့ကျွန်တော် double quote ကို select မလုပ် using အဲ့တော့ select ဒီကိုခံလိုက်မယ်အရှိမှကျွန်တော် using ကျွန်တော် double slash မဟုတ်ဘူး slash uu ခံမယ်အဲ့ဒါမျိုးတွေကျွန်တော်သုံးလို့ရတယ်ပေါ့နော်ဒီမှာ slash ခံလဲသူက slash အနေနဲ့ပဲတည်တော့မယ်ဒီချိန်ဒီမှာ double slash ကြီးကိုသုံးစရာမလိုဘူး backslash အနေနဲ့ပဲသူတည်တော့တယ်အဲ့တော့ဒါဒီအားကိုကြည့်ချင်းကျွန်တော်တို့ကကြိုက်တဲ့စာသားပေါ့နော်ကြိုက်တဲ့စာသားရိုက်ဒါပေမဲ့ထူးခြားတာကကျွန်တော်တို့က raw string ကို single quote နဲ့စကြည့်ညာတယ် single quote ပါရရှောင်းတာအကောင်းဆုံးပဲအဲ့တော့ကျွန်တော်နောက်တစ်ခုရိုက်ပြပါမယ် PIN print ကျွန်တော်ဒီကကျွန်တော် single quote နဲ့ကြည့်ညာရင်ပြဿနာတက်မဲ့ကိစ္စလေးကိုပြမယ် whose လို့ကျွန်တော်ရေးလိုက်မယ်အဲ့မှာသူစပြဿနာတက်ပြီအဲ့လိုချင်းနေမှာဆိုရင်ကျွန်တော် double quote နဲ့ရေးတင်တာပေါ့နော်ရတယ်ကျွန်တော် backslash ပြောကြီးသုံးလို့ရတယ်ဟုတ်ပြီနော်using လို့တာမျိုးတွေပေါ့နော်သုံးလို့ရပါတယ်အဲ့တော့ဒါကပါလဲဆို raw string အသုံးပေါ့နော် raw string တတိထားမယ့်နေရာပါလဲကျွန်တော် raw string ကို single quote နဲ့ပါအဲ့ထက်မှာပါတဲ့ကောင် single quote နဲ့ပြန်ပြီးတော့ဒီဟာမဖြစ်စေဖို့လိုတာပေါ့နော်အဲ့တော့ raw string အဲ့တော့ဆရာရဲ့ဆွမ်းနာ whose text ကိုကျွန်တော်တို့ကသုံးလို့မရဘူးလားရပါတယ်ဘယ်လိုသုံးတော့ raw string လည်းမသုံးရင်ဘူးကျွန်တော်အဲ့ကြတော့နှစ်ခုကျွန်တော်တို့မတူအောင်ကြီးညာလိုက်ရုံပဲပေါ့ဒါကတော့ကိုယ့်ရဲ့ဟိုလူလေကြောက်မှုပေါ်မှာမူတည်လူလေကြောက်မှုဆိုကိုယ့်ရဲ့တုံ့တက်မှုပေါ်မှာမူတည်တာပေါ့နော်အဲ့လိုပဲကျွန်တော်တို့နောက်ထပ် sequence escator ပြောချင်တာပါလဲဆိုတော့ new line ဆင်းရင်ပါပေါ့နော် new line ဆင်းရင်လည်းဆိုရင် this is ဟိုမှာကျွန်တော် new line ဆို backslash n နဲ့ဆင်းတယ် backslash n ကျွန်တော် new line ဆင်းတယ်ဒါ new line အတွက်အဲ့လိုပဲကျွန်တော်တို့ tab တစ်ချက်အတွက်ဆိုရင်this is using ကျွန်တော်တို့က tab ပေါ့နော် tab ဆိုတော့ကျွန်တော် tab တစ်ချက်ခုံလိုက်ရင်ဟိုဘက်ကိုလွင့်သွားမှာဟိုလက်မဝက်ခုံသွားတဲ့သဘောပေါ့နော်ကျွန်တော်တို့ဟိုမှာဆိုရင်တော့Microsoft Word ပါဆိုရင်တော့ default ဆိုရင်လက်မဝက်ပေါ့နော်အဲ့တော့ print ဟုတ်ကဲ့ပါလေ this is using ဆိုတော့ backslash d ဒီကတော့ backspace ဆိုဖြတ်တာပေါ့နော် using ဥပမာကျွန်တော် t လို့ရေးထားတယ် t လို့ရေးတာကိုကျွန်တော် t မပေါ်ခြင်းဆိုတော့ t မပေါ်ခြင်း backspace နဲ့ကျွန်တော်သုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါ backspace နဲ့သုံးပြီးဥပမာကျွန်တော် gh လို့ဥပမာ c ပေါ့နော်ကဲလို့ကျွန်တော်ရေးလိုက်မှာပါလဲဆိုတော့ကဲလို့စီချင်တာပေါ့နော်ဒီနားမှာ t မပါဘူးဆိုတော့ကဲလို့စီချင်တာကျွန်တော် run ပြမယ်ပေါ့နော်အကုန်လုံးဒီမှာဆိုရင် t မပါဘူးတွေ့လားကျွန်တော်sorry ဒီ t အကြီးကိုပြောတာပါဒါကတော့ tab တစ်ချက်ခုံထားတာပါကျွန်တော် this is using ဆိုပြီး tab တစ်ချက်ခုံထားပါတယ်ဒါကတော့ကျွန်တော် new line ဆင်းထားပါတယ်ဒါ raw string တစ်ခုသုံးပြထားပါတယ်ဒါကတော့ကျွန်တော် double quote ကိုသုံးပြထားတယ် this is using double quote ဆိုတာလေးပေါ်တယ်အဲ့တော့ကျွန်တော်တို့က double quote ကိုသုံးရင်ကျွန်တော်တို့ single quote နဲ့လည်းသုံးလို့ရအောင်နော် single quote နှစ်ခုကြာမှာ double quote သွားသုံးလို့လည်းအဆင်ပြေတာပေါ့နော် PIND sorry အဲ့တော့ကျွန်တော် single quote နဲ့ using double quote ပြောတယ်ဆိုတော့ဒါကတော့ဒီလိုမျိုးခြေနေပါဆိုတော့ကျွန်တော် backspace ပါသုံးစရာမလိုတာပေါ့ကိုက double quote ပေါအောင်သုံးရင်လည်းဆိုအဲ့တော့ double quote ခုန single quote sorry double quote ရောကျွန်တော် apostrophe ရောပါမယ်ဆိုရင်ဘယ်လိုမလို့ဆိုတော့အဲ့ဒါဆိုရင်တော့ကျွန်တော် backspace နဲ့သုံးပေါ့ backspace နဲ့သုံးပေါ့ဒါဒီလိုခြေနေလေးကိုကိုကကြော်လွှားတတ်ဖို့လိုပါတယ်ဒါကိုကျွန်တော်တို့ကဒီအသုံးကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က sequence escape လို့ခေါ်ပါတယ် control flow escape လောက်တာမဟုတ်ပါဘူးเนาะကျွန်တော်တို့ while loop တွေကဘယ်လိုထွက်မလဲဆိုတော့ break ဖမ်းတာတွေမဟုတ်ပါဘူးဒီချိန်တွေက this is မှာကျွန်တော် backslash a ဆိုတော့ beep sound ထွက်မှာပေါ့เนาะကျွန်တော်ဒီ channel မှာတော့beep sound မကြောက်ကျွန်တော်တို့
C plus plus တို့ C programming တို့မှာဆိုရင်တော့ဒါ B sound ကြားပါเนาะအဲ့တော့ B ပြင် sound T ဆိုတဲ့ sound ထွက်အောင်ပေါ့เนาะဆိုတော့ဒီ sequence escape ကိုနားလည်မယ်လို့တော့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေအတွက်လည်းကျွန်တော် subscribe လုပ်ထားတာပြန်ပို့ဆင်ပြပါတယ်အားလုံးကျေးဇူးတင်ပါတယ်